เห็นต้นกันของเราไม่ได้หรอกตาหัวเขาอ่ะหัวใจของเรื่องเยอะตัวมาแล้วก็วันที่สี我嘛去了，阿爸阿爸姑娘。啊，这个菜挺蛮好啊，一百块钱。好的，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 好的。好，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 好。အလုံးမေမင်္ဂလာပါခင်ဗျာ live တွေမှာကြည့်ရှုကြကုန်တော့သူတော်စင်သူတော်ကောင်းပေါင်းတို့မင်္ဂလာပေါင်းနေပြည့်စုံပါစေလို့ကျွန်တော်တို့ထင်ကြချာနေပြီးရောဦးစွာပထမနောက်ခွန်စတန်ကာရာပြလိုက်ပါတယ်ခင်ဗျာဒီနေ့မှာတော့စတုတီတာလူရဲမှုစုစုပေါင်းပွဲ900စာဖြစ်ပါတယ်ပွဲ900စာမှာအရင်ဆုံးပွဲ400စာကိုစပေးရောလူထင်ပေးမှာဖြစ်ပါတယ်ပွဲ400စာပေးသွားလို့ရှိရင်တော့နောက်ထပ်ပွဲ300စာကိုတော့ဆက်လက်ပြီးတော့မှလူခံပေးတော့မှဖြစ်ပါရင်ခင်ဗျာရှိခိုးပွဲ400စာမှာချက်ပြုတ်ပြင်ဆင်ထားတော့ပွဲစံထမင်းချက်သားကိုမှငပိချက်ပေါ့နော်ချက်ထားပေးရဖြစ်ပါရင်ချက်သားငပိချက်အရှန်ဟင်းပွဲကိုတော့ရှိဖြုံသည်အချိုချက်ဖြစ်ပါရင်ခင်ဗျာပြီးလို့ရှိရင်တော့ငြုပ်သည်စားတော်ဖြစ်ပါရင်သူနဲ့နိုင်ဖတ်တဲ့သူစရာအစုံနဲ့ဟင်းရင်ကိုတော့ချက်ပေးဟင်းရင်ပြင်ဆင်ထားပေးရဖြစ်ပါရင်ခင်ဗျာတော်တော့ကြပေးဟင်းရဖြစ်ပါရင်လူချီအားမြေဥတီစားတော်ဖြစ်ပါရင်ခင်ဗျာရှေးပြုံတီကိုအချိုးချက်ချက်ထားပေးပါရင်စက်သားကိုတော့ငပိချက်ဖြစ်ပါရင်ခင်ဗျာဝဆန်ထမင်းကိုတော့နှစ်အိုးချက်ပြုတ်ပြင်ဆင်ထားပေးတာဖြစ်ပါရင်စတုတီတာပွဲ400စာစာတင်ပြီးတော့လူရန်ပြပါမယ်ခင်ဗျာတို့ရစဉ်တို့ရောကောင်းပေါင်းတို့နေတနေထာရဲ့ကုတူကောင်းမှုတွေအထူးတကားရရှိစေရန်တာရုခေါ်ဆိုရင်ဖြင့်ဂျီနုတထာပေါ်များကြပါခင်ဗျာမဆစန်တီမင်္ဂလာပါခင်ဗျာဗရိမအကောက်လေးနော်မင်္ဂလာပါထတ်တူကုတူရရှိပါသည်အဒီတို့ရှိယူလိုက်မင်္ဂလာပါစိတ်မမမင်္ဂလာပါနော်မမတို့တာရုခေါ်ဆိုပြီးရင်အတွက်ထတ်တူကုတူတို့ရရှိပါသည်ခင်ဗျာမခင်ခင်ရှင်းထားပြရလေးပေါ်ပါတယ်တာရုခေါ်ဆိုပြီးရင်အတွက်အလူကုတူတို့ထတ်တူထမြရရှိပါသည်ခင်ဗျာအမြမလိုက်တာရုခေါ်ဆိုပြီးရဲ့အတွက်အလုပ်ကတော့ကောင်းကျိုးများအတူတကွရှိပါသေးယခုစတုတီတာပွဲ400စာလူတန်းထားတော့ကုသိုလ်ရှင်ကောင်းမှုရှင်အလူရှင်ကတော့ဂွေလွန်သူဦးဟောင်ပြည်စုံခေါ်ကိုကျွဲကြီးအသက်48နှစ်ပြည့်အားရှိစုရဲ့ပဝင်ထွေးလိုင်းဤပေါ့နော်ကောင်းမှုကုသိုလ်အလုပ်ဖြစ်ပါ၏ခင်ဗျာပွဲ400စာစေတင်းချက်လူတန်းချပြရဖြစ်ပါရင်ကွယ်လွန်သူဥအောင်ပြည်စုံခေါ်ကိုကျွေးကြီးကိုရှိစုရှိမဲ့ပြီးတော့လူတန်းတမှုကုသိုလ်ပြုပြရဖြစ်ပါတယ်မင်းကြီးမင်္ဂလာပါခင်ဗျာတာရုခေါ်ဆိုပြီးရတဲ့အလူကုသိုလ်တော်ထထူရရှိပါသည်အလူရှင်များနဲ့ကိုကြီးရုပ်ဖဲသားများအလုံးရှိလို့ပြီးရတဲ့ဗန်လို့မှွေပါသည်မင်းကြီးထထူကုသိုလ်ရပါသည်ခင်ဗျာရှိလုံးသူဆက်ဆိုင်နော်မင်္ဂလာပါခင်ဗျာမဟေနေ့စဉ်တိုင်းမှာကျွန်တော်တို့ live ထဲမှာဝင်ရောက်ကြည့်ရှုပေးတဲ့အတွက်ထထူကုသိုလ်တော်ရရှိပါသည်ခင်ဗျာမင်္ဂလာမနက်ခင်းပါတဲ့အလူမြင်ခွင်လေးကိုနေ့စဉ်ကြည့်ပြီးတော့ PT ဖြစ်ရပါတယ်တာရုလည်းခေါ်ဆိုပါသေးတယ်အလူရှင်များအလုံးနဲ့ကျမ်းမာချမ်းသာပါစေ bright လောအားအလူရှင်များလည်းနှလုံးစိတ်ဝမ်းနဲ့အေးချမ်းပါစေတဲ့မရွှေလွန်သူဆက်ဆိုင်အောက်လေးနော်ကျေးဇူးများကြီးတင်ပါတယ်ခင်ဗျာအလူကုသိုလ်တော်များအထူးတကားနှစ်ရှိပါစေရှိခိုးစတုတီတာပွဲ400စာလူတန်းတော်ကုသိုလ်ရှင်ကတော့ကွယ်လွန်သူဦးအောင်ပြည်စုံခေါ်ကိုကျွဲကြီးအသက်48နှစ်ပြည့်အားရှိစု၏ကိုဝင်းထေးလိုင်ကောင်းမှုကုသိုလ်အလှူတော်ဖြစ်ပါ၏ခင်ဗျာကွယ်လွန်သူဦးအောင်ပြည်စုံဦးအောင်ပြည်စုံ
ူချွေးကြီးပေါ့နော်ကိုချွေးကြီးကိုကျွန်တော်ခြေဆူးရှိမှန်းပြီးတော့ကိုဝင်းထရီလိုင်းရနေပြီးတော့ပေါ့နော်လူတန်းပေးထားတာဖြစ်ပါတယ်လိုအပ်တဲ့မိသားစုတွေရဲ့အကြောင်းများစွာအတွက်ဝန်ကြီးများစွာအဆင်ပြေပြေရရှိနေရဲ့မနက်စာအစားစားထောက်ပံ့လူတန်းမှုကုသိုလ်တော်ဖြစ်ပါတယ်ခင်ဗျာကိုဝင်းထရီလိုင်းခြေဆူးရိမှန်းပြုလိုက်တဲ့ကုသိုလ်ကောင်းမှုအဖို့ပါရကိုကွယ်လွန်သူဦးအောင်ပြည်စုံခေါ်ကိုချွေးကြီးကောင်းမွန်ရာဘုံဘွားနေကြမြင်ပါလေတရှိပါလေဝိုင်းမြောင်းတို့မောတာတို့ခေါ်ဆွေးနိုင်ပါလေတာတို့ခေါ်ဆွေးနိုင်ပြီးတော့ဒီကောင်းမှုကုသိုလ်အဆူဆူတို့ဒီရရှိပြီးတော့အကောင်းရမွန်ရာသူကတိဘုံဘွားတို့ကြောက်ရှိပါစေလို့ဆုတောင်းမေတ္တာပို့တာပါတယ်ခင်ဗျာကျွန်တော်တို့လူထဲမှုကုသိုလ်တော့အားလုံးပဲပေါ့နော်ဆက်လက်ကျေးဇူးတင်ပါတယ်ခင်ဗျာအင်းဝါပြလိုက်ပါနော်ကြားတယ်ဟုတ်ပါဘူးဘုန်းတော်ကြည့်ပါပါပါဘာမျိုးဝါပြလိုက်ပါခင်ဗျာနားနေနားနေသူ့ဟာသူ့မေးသူ့မလဲသူ့မေးစီလွှတ်လိုက်တိုင်းသွားအိုက်ကလေးတို့ရဲ့သွားတော့အိုက်ကလေးတို့သွားပေးလိုက်ပကံပေးလိုက်ဘာပဲလဲ။ဘယ်လိုလဲ跳完吧啦妹妹跳完不敢跳完了。没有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 没အမေမြင့်မင်္ဂလာမနက်ခင်ဗျာမာတီရာအေးမင်္ဂလာပါတာရုခေါ်ဆိုပြီးအတွက်ထထူကုသိုလ်တော်ရရှိပါသည်ကိုကြီးကိုဆိုအောင်တာရုခေါ်ဆိုပြီးအတွက်အလူကုသိုလ်တော်ထထူရရှိပါသည်ခင်ဗျာအမေမြင့်မင်္ဂလာပေါင်းနေပြေဆောင်ပါသည်အလူရှင်များနေတဲ့ပါရုတဖွဲ့သားလုံးချမ်းမာဒုက္ခနဲ့ပြေဆောင်ပါသည်အမေမြင့်နော်ထထူကုသိုလ်တော်ရရှိပါသည်ခင်ဗျာအမေမြင့်တို့လိုက်ထဲမှာအမေရန်ချစ်ရှုပြီးတော့အချိန်ဥဒနာပေါ်များပေးတဲ့အတွက်အလူကုတို့တော်ထပ်လူရရှိပါသည်ကိုစိတ်နှပြပေးရန်ခေါ်၍ကောင်းကျိုးချမ်းသာအဖျားဖျားနှင့်ပြည့်စုံပါစေ။ဒီကုစတုတီတော်ဘွေ400စွာလူထံမူကုတို့တော်ဖြစ်ပါရင်ယခု400စွာပြီးတော့ရင်တော့နောက်ထပ်ဘွေ300စွာလူထံထားတော့အလူရှင်ရှိပါရယ်ခင်ဗျာယခုပွေ400စာထူတန်းတော်ကုသိုလ်ရှင်ရောကွယ်လွန်သူဥအောင်ပြည်စုံခေါ်ကိုကျွေးကြီးအသက်48နှစ်အားကြီးစုပြီးတော့ကိုဝင်းထွေးလိုင်ဤကောင်းမွန်ကုသိုလ်အလှူတော်ဖြစ်ပါရယ်ခင်ဗျာကွယ်လွန်သူကိုကြီးစုရှိမှန်းပြီးတော့အချမ်းရည်သူကနေပြီးတော့လှူဒန်းတော်မူကုသိုလ်ပြုပြရာဖြစ်ပါရယ်ခင်ဗျာယခုလိုလှူဒန်းပြပါတော့အလှူရှင်ကိုဝင်းထွေးလိုင်လည်းယနေ့မှစပြီးတော့အချမ်းမတက်ရှိပါသည်လို့ရဆန္ဒပြေဆုံးပါသည်စီးပွားဥစ္စာလက်လာပါသည်တို့ပါပါသည်ခင်ဗျာချမ်းသာမှုအပေါင်းနဲ့ပြေဆုံးပါသည်ယခုလိုလူတိုင်းရသောကုသိုလ်ကြောင့်ဒီအရာအလုံးထက်အထောက်ပံ့ဖြစ်ပါလိမ့်ခင်ဗျာစိတ်ချမ်းသာခြင်းကိုယ်ဤချမ်းသာခြင်းများစွာအပေါင်းနဲ့မှပြည့်စုံ၍စိတ်တော်တိုင်းကိုပါလို့လူရဆန္ဒရီပြည့်စုံပါသည်သရှိချမ်းသာစိတ်ချမ်းသာ၍ကောင်းကျိုးချမ်းသာအဖျားပြားနှင့်ပြည့်စုံပါစေလို့အလုံးသောအလူကံပုဂ္ဂိုလ်များ၏ကိုစားလူတိုင်းပြပါသောအလူရှင်ကိုဝင်းထွေးလိုင်ကိုမွေးနေ့ဆုတောင်းမြတ်တာပို့တာလိုက်ပါရခင်ဗျာအော်မိမိခင်ဗျာတို့လိုက်ချင်ပါအမြဲတမ်းကြည့်ရှုပေးတဲ့အတွက်ကျေးဇူးများကြပါတယ်ကုသိုလ်တောင်းမှုများထပ်တူရရှိပါသည်ကိုစိတ်နှပြပေးရန်ခေါ်၍ချမ်းသာမှုအပေါင်းနဲ့ပြည့်စုံပါစေမအေးအေးမွန်လူထန်းတို့ရဲ့ကုသိုလ်ပြုသူများအလုံးတာတူပါညမအေးအေးမွန်ခင်ဗျာအလိုကုသိုလ်တော်ထပ်တူရရှိပါစေမမမခိုင်မင်္ဂလာပေါင်းနဲ့ပြည့်စုံပါစေတို့ခေါ်ဆိုပေးတဲ့အတွက်အလိုကုသိုလ်ကောင်းချီးများအလိုရှင်တဲ့သူထပ်တူရရှိပါစေခင်ဗျာこん
ပါပါလေတော့ကြည်ကြည်ဝင်းမင်္ဂလာပါခင်ဗျာအနီလေးတာလူခေါ်ဆိုပေးရတဲ့အလူကုသိုလ်တော်ကောင်းချုံများရရှိပါလေခင်ဗျာလိုက်တွင်မှာကျေးဇူးကြောင့်ကုန်တော်သူတော်စင်သူတော်ကောင်းပေါင်းတို့ကိုစိတ်နှဖျားချမ်းမှချမ်းသာလို့အစဉ်ထောက်ရအေးချမ်းနေချင်းတာယာပျော်ရွှင်ချမ်းမြေ့ကြပါသည်နေ့စဉ်တိုင်းမှာအလုံးမဲ့ကံကောင်းခြင်းများစွာဖြင့်ဖြတ်တန်းနိုင်ကြပါသည်ခင်ဗျာခက်ခဲမှုပေးရန်ပေါ်မှလည်းကေဝေးချပြီးတော့လွယ်သောစုတွေနဲ့ပြည်စုံပါသည်စိတ်သွားတိုင်းကိုပါ၍ချမ်းသာမှုအပေါင်းနဲ့ပြည်စုံချပါစေလို့တော်တော်ချင်းကြီးရနေပြီးတော့ဆုတောင်းမြတ်တာဘုရားလိုက်ပါရခင်ဗျာကျွန်တော်တို့ရဲ့ live ထဲမှာအချိန်ပေးပြီးတော့ဝင်ရောက်ကြည့်ရှုပေးကြတဲ့အတွက်အလုံးသောပုဂ္ဂိုလ်အပေါင်းတို့လေးစားဝင်ယူအပ်ပါရင်အလူရှင်များရဲ့လူတန်းမှုကုသိုလ်အဆုစုနဲ့တာရုတ်ချင်းကြီးရဲ့နေ့စဉ်လောအားကုသိုလ်တော်များအတူတကွထပ်တူရရှိပါစေခင်ဗျာ။ဂျေကိုစတုဒီတာလူတန်းသောကုသိုလ်ရှင်ကတော့ကွယ်လွန်သူဥအောင်ပြေဆုံးခေါ်ကိုကျဲကြီးအသက်48နှစ်အားရှိစုရေကိုဝင်းထွေးနိုင်ရဲ့အကောင်းမှုကုသိုလ်အလို့ဖြစ်ပါရဲ့ခင်ဗျာစတူဒီတာပွဲလီယာသာ၁၀သိန်းချဲလုံတန်းထားပြရဖြစ်ပါနေအလို့ရှင်များရဲ့ကိုစားကျွန်တော်တို့သိင်္ဂေစီရနေပြီးရောတကုံစိတ်ခဲမျိုးနေမှာရှိကြတဲ့မိသားစုတွေအတွက်မနက်စာအစားစာလာရောက်ပြီးရောလူရန်တမှုကုသိုလ်ပြုပေးတာဖြစ်ပါရဲ့ခင်ဗျာအနောက်ကိုတော်ပြီပါနောက်ကိုဟုတ်အန်ဒီလူလင်းဦးမင်္ဂလာပါခင်ဗျာမမမြင့်တန်မင်္ဂလာပါသာရုခေါ်ဆိုပြီးအတွက်ထထူကုတို့များရရှိပါလိမ့်ခင်ဗျာမတီရောမိုးသာရုခေါ်ဆိုပြီးအတွက်အလူကုတို့တို့များထထူထမြရရှိပါစေမမမူခိုင်မင်္ဂလာပါခင်ဗျာအလူရှင်များတက်ချီချမ်းမှာစိတ်ချမ်းသာပါစေရေကွယ်လွန်သူလည်းရှိစုကုတို့ကိုတာရုခေါ်ဆိုနိုင်ပြီးတော့ကောင်းမွန်ရာဘုံဘဝမှာရရှိပြီးတော့ကောင်းရာဒုက္ခတိတို့ရောက်ရှိပါစေ။ရမမိုးမိုးခိုင်တော့ကျေးဇူးများတင်ပါတယ်နေ့တိုင်းမှာကျွန်တော်တို့ရဲ့ live ထဲမှာအမြဲတမ်းချစ်ရှုပေးတဲ့အတွက်ကျေးဇူးများတင်ပါတယ်။ဒါရပြည့်စုံမှုအပေါင်းနဲ့ပြည့်စုံပါသည်။လောက်ခံစီပါရီဒုတက်အောင်မြင်ပါလိမ့်ခင်ဗျာ။တကယ်ဆိုချစ်ပဲလိုတဲ့အကောင်နဲ့နော်ညီမလေးမင်္ဂလာပါနေ့တိုင်းမှာအလူ live ထဲမှာဝေရောက်ချစ်ရှုပေးတဲ့အတွက်ဒီနေ့လိုတဲ့တော့ကုသိုလ်ကောင်းမှုအလူတော်ချက်သူရရှိပါသည်ခင်ဗျာ你来秀奶奶一场没喂老婆
大力摸一点，摸一点。ပါကလေးမြေဦးမယ်နေပါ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 ပ
တော်အတူတကောရရှိပါစေ။ယခုလိုလူရည်မှုကုသိုလ်များကိုအလုံးပဲကျေးဇူးတရားပွားများနိုင်အောင်မြင်တွေ့နိုင်အောင်လို့တို့ like ပြပေးရဖြစ်ပါရခင်ဗျာ။တို့တော်စင်တို့တော်ကောင်းပေါင်းတို့ကျေးဇူးတရားပွားများရင်ဖြင့်အလိုကုသိုလ်တော်များရရှိပါသည်ခင်ဗျာ။တမနစာတွင်ခက်ခဲမှုတွေအလုံးပဲရောပါစေရန်အတွက်အလိုရှင်များကနေပြီးတော့လူရည်တမှုကုသိုလ်ပြုပေးထားတာဖြစ်ပါရခင်ဗျာ။အလုရှင်ကိုဝင်းတိန်လိုင်းရှိစုရေမှန်ပြုလိုက်တဲ့ကုသိုလ်ကောင်းမှုအဖို့ပါကကိုကွယ်လွန်သူဦးအောင်ပြည်စုံခေါ်ကိုချွေးကြည့်နေပြီးရှိစုရေမှန်ပြုလိုက်တဲ့ကုသိုလ်ကောင်းမှုကိုကောင်းမွန်ရန်ဘုံဘွားကနေပြီးရောချာမြင်ပါသည်တရှိပါစေဝမ်းမြောက်လို့မတော်သူခေါ်ဆိုနိုင်ပါသည်တော်သူခေါ်ဆိုနိုင်ပြီးတော့ဤကောင်းရာတုဂတိတို့ရရှိပါသည်နော်ဤကုသိုလ်ကောင်းမှုတွေနဲ့အတူတကွရရှိပြီးတော့ကောင်းရာမွန်ရန်ဘုံဘွားတို့ရောက်ပါစေလို့ဆုတောင်းမေတ္တာပို့သားအပ်ပါရခင်ဗျာမောင်ဝင်းဝင်းအေးမင်္ဂလာပါခင်ဗျာလူရှင်မိသားစုနဲ့ကျမ်းမပြောရှင်ပါသည်ထပ်တူကုသိုလ်တော်ရရှိပါသည်ခင်ဗျာလောကီစေဘာရီတုတ်တက်အောင်မြင်လို့တာယာပြောရှင်ချမ်းမြေပါစေဘုမာရပါတယ်ဟဲ့ဘောတော့ဘောရမရတော့တိုင်ပါဘောထလိုက်ဘောထလိုက်တမီးဖြာကြီးတက်ဒီမှာထလိုက်တာတာမောတာရရယူရမစားရလေမစားလို့များတော့သွားအာဘောဖြာကြီးတက်ဒီမှာထလိုက်တာတာရင်မအော်မနော်ဒီမှာတာကဲတော့ဒီနေ့ရဲ့ပေါ့နော်ချက်ပြုတ်ထားတဲ့အစားအစာများကိုမီနူးလေးပေါ့နော်ချက်ထားတာလေးပြပေးပါမယ်အလုံးပွဲအိမ်မှာတနေ့တာရက်ပါချက်စားရမယ်မသိရတဲ့သူတွေလည်းဒီလိုမျိုးဟင်းအစားအဟာလေးကိုယ်တိုင်ချက်ပြုတ်ထုံးဆောင်လို့ရပါရင်ခင်ဗျာဒါကတော့ပိုစင်တမင်ဖြစ်ပါတယ်ဒီကနေ့မှာတော့တို့ချက်သားကိုညပိတ်ချက်ပေါ့နော်အကြတာလေးမြို့တီအနှစ်လေးနဲ့တမျိုးလေးဆောက်လို့ကောင်းအောင်ပြင်ဆင်ထားပေးရဖြစ်ပါတယ်ဒါကတော့ရှေဖီယုံဒီအချိုချက်လေးဖြစ်ပါရင်ခင်ဗျာရှေဖီယုံဒီချက်လေးဖြစ်ပါရင်မင်းတို့ရှင်တော့တို့အမျိုးဒီစာတော်လေးဖြစ်ပါရင်ခင်ဗျာတူစီရဖြစ်ပါရင်နောက်ထပ်ကတော့ချက်ပင်းဟင်းလေးပေါ့နော်ချက်ပင်းဟင်းလေးဆမ်းပြီးတော့ပဲဆက်စားတောက်ပြီးတော့ပဲဆက်စားအဆင်ပြေပါရင်ခင်ဗျာအဲချက်သားကလည်းအနှံ့မြများနဲ့ဖဲ့ပြီးတော့စားမယ်ဆိုလို့ရှင်တကယ်ဟိုမှအရသာရှိဖြစ်ပါရင်အဲတို့ဒါလီကတော့မီနူးလေးပါနော်အလုံးပဲဒေးစိမ့်မြင်တွေ့ရအောင်လို့တို့ပြပေးပါရင်ခင်ဗျာအလုံးပဲအလူကုတူတော်မှာကိုရိုင်းလာရောက်လှူဒန်းချတယ်လို့ပြင်တွေ့နိုင်အောင်ချိန်ညူးတတာပေါများနိုင်အောင်ဖြစ်ပါတယ်အဲအလုံးပဲလှူဒန်းမှုကုတူတော်ဆက်လက်ကြည့်ရှုပါအောင်ခင်ဗျာမရင်ရဆိုးရှားပါနေတဲ့အချိန်မှာတဲ့လှူဒန်းသူလှူပေးတဲ့ကလေးတွေပေါ့နော်အလုံးချမ်းမှချမ်းသာပါစေတဲ့ဟုတ်ကဲ့ပါဗျာမရင်ဆိုးဆူတောင်းမှုကုသိုလ်တွေလည်းပြန်လည်ပြီးတော့ထပ်တူရရှိပါသည်ချမ်းသာမှုအပေါင်းနဲ့ပြည့်စုံပါသည်ခင်ဗျာအန်တီမိုးတီတာဝင်းမင်္ဂလာမနက်ခင်ဗျာခင်ဗျာကိုစိတ်နှဖျားပေးရန်ကြွားလို့အကောင်းကျိုးချမ်းသာထားကြနဲ့ပြည့်စုံပါသည်ဝိနည်းရည်အခောက်လေးနဲ့တော့မင်္ဂလာပါတာရုခိုဆိုပြီးရဲ့အတွက်ထပ်တူကုသိုလ်တော်များရရှိပါစေဟမ်
ဘာကြောင့်ဒီလိုလဲဘာလို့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 
800သာဖြစ်ပါတယ်။အရင်ဆုံးသွားလို့400သာကိုဆက်ပြီးတော့လုပ်ပေးတာဖြစ်ပါတယ်ခင်ဗျာ။ပြီးလို့ရှိရင်တော့နောက်ထပ်300သာဆက်လက်လုပ်တန်းပေးတော့မှာဖြစ်ပါတယ်။ကဲတော့လူအလူကန်ဖို့ကိုဓမ္မနဆာရရှိဖို့အတွက်လာရောက်ပြီရောအလူကန်ချားတဲ့တွေအများကြီးဖြစ်ပါရင်ခင်ဗျာဓမ္မနဆာရရှိဖို့အတွက်ပေါ့နော်အလူကန်ဖို့ကိုအနောက်မှာအလုံးစီကန်တချလေးတွေလာရောက်ပြီရောအလူကန်ချပါရင်တယောက်စာရဲ့လူတန်းမှုပမာဏဆိုရင်လည်းအများကြီးရရှိထားပါရင်ခင်ဗျာခလေးလူကြီးကစားအလုံးကိုပပေးရဖြစ်ဖြစ်ဆိုဆိုနဲ့ရစီစားစီခြင်းနာပဲဖြစ်ပါတယ်အလုံးပဲလိုတဲ့မိသားစုတွေရဲ့ဝမ်းရည်များစွာအဆင်ပြေသွားကြတယ်အလုံးပဲပေါ့နော်ဆက်လို့အရသာကောင်းနေဆိုရင်ဖြင့်သူတို့ရဲ့လောအားကုတို့တွေလူတန်းမှုတွေအဲ့ဝမ်းမြောက်ချီးမြှုပ်ပီတိဖြစ်ရပါတယ်ခင်ဗျာတိုက်ရိုက်နည်းနည်းလေးချဲမယ်ဆိုသူမတန်တန်ရေးမင်္ဂလာပါခင်ဗျာထတူကုတို့ရပါစေမမနူလေးမင်္ဂလာပါခင်ဗျာသူတို့ခေါ်ဆိုပေးတဲ့အတွက်အလုံးကုတို့တော့ထတူရရှိပါစေไปไปยามไปไปไปลาๆๆจะไปจะไปนี่จะไปนี่มากูมากูมากูโอ้ยอ่ะพอถ่ายไอ้ติชูติชูอยู่ไหนကောင်းလေးရလန့်သွားတော့ဗျာဒီလေမင်းတ िश्यू ပြင်မှာဟိုမှာတုတ်လိုက်တာလေဟုတ်လားဟုတ်ပြီရှောက်ထားမယ်ရှောက်ထားမယ်ကျန်တော့ထမင်းတူအိုးကတော့ဂုံတော်ကြီးဖြစ်ပါရင်ဒုတိယတူအိုးကိုဆက်ပြီးတော့လူပြေမှာဖြစ်ပါရင်ခင်ဗျာဒုတိယကိုဂုံတော်ရင်တော့ပွဲလေးရာသာဂုံတော်ကြီးဖြစ်ပါရင်နောက်ထပ်300သာဆက်လက်လူထဲမှာဖြစ်ပါရင်ခင်ဗျာတော့ကြည်ကြည်ဝင်းအနေနဲ့မင်္ဂလာပါနေစဉ်တိုင်းတော်တို့ရဲ့ live ထဲမှာအမြဲတမ်းကြည့်ရှုပြီးရဲ့အတွက်ကုသိုလ်တော်ထပ်ထူရပါစေတော်တို့တော်တို့ပါရှင်နဲ့အလို့ရှင်အလုံးနဲ့အတူချင်းခေချင်းမိသားစုဝင်များအလုံးချမ်းမာရွှင်လန်းကြပါစေတော်ချေဝင်အနေနဲ့ထပ်တူကုသိုလ်တော်ရရှိပါစေခင်ဗျာချက်ကိုစတုတီတာဝေးနေရစာလူတန်းတော်ကုသိုလ်ရှင်ရတော့ကွယ်လွန်သူကိုအောင်ပြည့်စုံခေါ်ကိုကျွဲကြီးအသက်48နှစ်အားရှိစုပြီးတော့ကိုဝင်းထွေးလိုင်းရဲ့ကောင်းမှုကုသိုလ်အလုပ်ဖြစ်ပါရင်ခင်ဗျာ
ခင်လုံးတို့ကိုရေချိုးချိန်မှန်းပြီးတော့လူတွေကိုပြုပေးတာဖြစ်ပါရဲ့ခင်ဗျာခင်လုံးတို့ကိုအောင်ပြေဆုံးပါနော်ဦးအောင်ပြေဆုံးဟောကိုချွေးကြီးရေကိုဝင်းထွေးနိုင်ရေချိုးချိန်မှန်းပြုလိုက်တဲ့ကုသိုလ်ကောင်းမှုအဖို့ပါကြကိုကောင်းမွန်ရန်ဘုံဘဝနေရှာမြင်ပါလေတည်ရှိပါလေဝမ်းမြောက်လို့မောတာလို့ခေါ်ဆိုနိုင်ပါလေတော်တော်ခေါ်ဆိုနိုင်ပြီးတော့ဒီကောင်းမှုကုသိုလ်တို့ဒီရရှိပြီးတော့ကောင်းရမောရဒုက္ကတိဘုံဘဝပုံသနာတို့အရှိပါသည်ဆွေတော်မြတ်ပါပါရခင်ဗျာဒီကုသိုလ်ကောင်းမှုတို့ဒီနိဗ္ဗာန်အထက်အထောက်ပံ့ကောင်းဖြစ်ပါစေလို့ဆွေတော်မြတ်ပါဖုထားလိုက်ပါလေya ya ya kana li na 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 ရတော့ရတော့ပိန်ယူအောင်မယ်နော်ပိန်လေးကိုင်းနေရမယ်ပိန်ယူတာရှိတယ်မှာပေါင်းလိုက်ရပေါင်းလိုက်ပြပြုံးနေကျသားနဲ့ပေါင်းလိုက်ရပေါင်းလိုက်ပေါင်းလေပြုံးထားလေးပါမင်းမျက်နှာကြည့်ရင်ကတော့မှအမောဆုရပြီရပြီပြုံးတာပါမင်းမလူကင်တဲ့သူတွေစားကောင်းပါရဲ့ဘာကြီးကိုကလည်းပြောလေနှကန်းရဆူလို့နော်ညီမလေးတို့နော်နော်ဖာနှကန်းရဆူလို့အကောင်လေးချောလာအကောင်လေးချောလာဟုတ်တယ်ဟုတ်ချောရပါတော့ကဲပြီမိုင်းတဲ့ပဲပဲဟဲ့ဒီနေ့ညမှာပါမိချမ်းပါဘောင်မောင်းမြစုမင်္ဂလာပါခင်ဗျာကောင်းသောမနက်ခင်ပါနော်လိုရစနာပြည့်စုံပါစေချမ်းသာမှုအပေါင်းနဲ့ပြည့်စုံပါစေခင်ဗျာသာတို့ရဲ့ live ထဲမှာဝင်ရောက်ကြည့်ရှုပြည့်ရဲ့ကျေးဇူးများကြီးတင်ပါတယ်ဆေးထားပေးတာလေးပေါ်ပါရင်နော်အတူကုလိုတော်ထပ်တူဆက်ရှိပါလိမ့်ခင်ဗျာကောင်းသောမနက်ခင်ပါဆရာပြောရှင်ချမ်းမြေပါစေหนูมาเรียกโตอะไรโตดิมาดิมาแค่มาโตมาเรียกมาเนี่ยตัวละป่ะป่าวมาเนี่ยตาดูษาอยู่ว่ะရုပ်ဆိုးလေးကောင်းတယ်နော်ညီကိုရောမင်္ဂလာပါခင်ဗျာတာရုခေါ်ဆိုပြီးရဲ့အတွက်အထက်တူကူတို့ရှာရှိပါစေနေ့စဉ်တိုင်းမှာလူကဲမှုကူတို့တွေအလုံးမေးဇင်နူးတတာပေါ်များနိုင်အောင်လို့ကျွန်တော်တို့ like ကူတို့ပြပေးရဖြစ်ပါတယ်ခင်ဗျာအလူရှင်တွေလည်းကိုယ်တိုင်ကိုယ်ကျောင်းလာရောက်လူတန်းမှုမပြုတ်နိုင်လို့ရှိရင်အိမ်မှာနေရင်းနဲ့အလူရဲ့မမီရဲ့လူတန်းမှုကိုမြင်တွေ့နိုင်အောင်လို့ like ကူပြပေးရဖြစ်ပါတယ်အလုံးတော်သူတို့ရှင်သူတို့ကောင်းပေါင်းတို့နေ့တစ်နေ့တာမှာကူတို့ကောင်းမှုတွေဇင်နူးတတာပေါ်မြမှုတွေရရှိအောင်လို့ကျွန်တော်တို့ like ကိုပြပေးရဖြစ်ပါတယ်ခင်ဗျာအဲ့နဲ့တော့မပေးဘူးကိုကျွန်တော်ကတော့ပေးတယ်เนาะပေါင်းတယ်ကံလေးအနီနာရှိရင်ငှားလိုက်เนาะညီလေးရှေ့ကိုကျော်လိုက်ရှေ့ကကျတာကြိုက်လားကျတာကြိုက်လားစားမလားအဲ့ဒါဟာစားမလားစားမလားကျတာသူမရောက်ခဲ့ဘူးဟုတ်လားနောက်နေ့မနေ့ဘာလို့ပြုံပြုံကြီးတောင်းရောက်လိုက်တာဟင်ဟင်မတူဘူးပြင်ချာကောင်းလားစားလို့ကောင်းလားကောင်းလားကောင်းလားဟုတ်လားကောင်းရင်စားကောင်းရင်လားစားလို့ကောင်းတယ်ကောင်းစားနေကောင်းကောင်းချက်ပေးတယ်ချက်ပေးနေနမင်းသားလို့ရတယ်ကျတော့ထားကန်တနေ့ထားကန်ကျတော့ဟာ
်ဘာပကပဲဘာတဲ့ဘာကလည်းတဲ့ဆောင်းပန်းယုံပါပဲဒီတော့ဟိုဒီတော့ဟိုညက်လာဟိုတယောက်တဏ္ဍာကလိမ့်ညာလှလိုက်ကြနော်နိခနာဟမ်ကြောက်ကြောက်လှတယ်ပြီးလိုက်တာပြီးလိုက်တာပြီးလိုက်တာပြီးချရတိုင်းအဲ့ဒါကဘာလဲ။ဒီမှာအောင်မဖြစ်ဘူး။ဘာလဲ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 ။လူကျင်လို့စပင်ရဘယ်လိုလုပ်ပြရအမေလားအာလှလိုက်လားအဆရာတော့ရှေ့ရှေ့ချောင်းရှေ့ချောင်းတာလီရှေ့ချောင်းအဲ့ဒါကတော့ငါကျပါအော်ကျပါလေကျပဲကြောင့်ကျပဲကြောင့်ကျပဲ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 ကျ
要你们约他的阿妈我不要你啊。哎，谁要你阿妈我？
妈你那什么给我嫁的嘿嘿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 嘿干啥嘞啥啥哎阿鲁啥这杯母母里的乌维纳给的那母一年好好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 哎呀我的妈妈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 来了一天嘛来你嘛你不要一晚上可令人也留这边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 这我也太多压力了。压力多了。欢迎吧，古创作古艺，每年老板看面，老面老人，你有老别来过。我记得大家为了过节呢，你给我那么面阿龙千万千万的呀，过一过春节呢，他都过到了苏州某位下西瓜的个面，过生日像别人过路，一见大家表情千米发自，你只能听见呀你，苏州面他不打来瓜的个面，这过十度的他阿路线过到先，过到路乌昂皮松坡过最近，阿得李先生呢阿是苏北的，过温吹来耶。好我觉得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 也到了脑袋啊路啊这不能吃了比较嘛偏心比较嘛偏白的大家看那边来哎呦也到了脑袋路的啊东亚啥这不能吃了比较偏心比较嘛偏白的怎么样各种路无往皮松口过绝技
ကျေးဇူးရှိမှပြုလိုက်တဲ့ကုသိုလ်ကောင်းမှုကိုရရှိပါလေတာဟုခေါ်ဆိုနိုင်ပါလေကောင်းရမွန်ရဘုံဘဝတို့ရရှိပြီးတော့နိဗ္ဗာန်အတွက်အထောက်ပံ့ကုသိုလ်များရရှိပါသည်လို့ဆုတောင်းမေတ္တာပို့တာပါတယ်နောက်ထပ်ပွဲကျွန်တော်300ဆာပါနော်အလူရှင်တဦးကနေပြီးတော့200ဆာရင်ကျွန်တော်တို့တင်ကြည်စီကနေပြီးတော့100ဆာရင်စစ်စုပေါင်း300ဆာဖြစ်ပါခင်ဗျာနောက်ပွဲ300ဆာခမင်းအိုးဖြစ်ပါရင်အဲ့အောက်ကထောက်တည်တည်ကောင်းနော要不到你了好ไอ้หัวแกเลยไอ้หนาวหัวทําไมโอ้พี่แบบหัวแกไอ้ดีหัวแกเฮ้ยเอานี่เฮ้ยมาลงเนี่ยช่างเลยเฮ้ยအကြတော်နှီးစီတို့နော်တော်သွားပြန်ဒီတက်မကလှပါသေးဘူးတာယူကဘန်းချိန်နေပါမိုက်ကြီးရောက်ဘန်းချိန်နေပါဆင်ကြီးကိုကြီးကိုလှိုင်းမဲမင်္ဂလာပါနော်တော်တို့ဒုတိယ300ဆအတွက်ပြင်ဆင်နေပါရင်နော်မကြာခင်အချိန်ကျမှာတော့ကျွန်တော်တို့စပြီးတော့မှလူတန်းပြီးတော့မှဖြစ်ပါရင်အလုံးစုံသူတော်စင်သူတော်ပေါင်းပေါင်းတို့လူတန်းမှုကုတော်တော်များဆက်လက်ကြည့်ရှုပါခင်ဗျာဝိုင်းဟဲဝိုင်းဟဲတိုင်းဟဲเอ้ยอะโหลตะตะเลยล่ะเอ้ยวันนี้มาวันนี้มาตะแป้งได้มาอย่าประทานเต็กเลยว่ะยาละดันตองกูเรียกเนี่ยกูเรียกขึ้นเนี่ยจะไม่กัดတော့เยอะดีๆนะตรงชาเอ้โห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 คุณได้ข้าวเชิญครับผมนี่
ဘာလို့စုခံအောင်မဲဘုရားကလုံးမအေးအမမလေးကတို့ချင်နေပြီလားဒီဘက်ဘုရားဒီဘက်ချက်ပြီးရအောငဒါကတော့တို့အထူးကံပုဂ္ဂိုလ်ဖြစ်ပါရင်အနောက်မှာကျန်ရှိနေတယ်ပါရင်နောက်ထပ်ဖွေ300စာအလုံးကိုရရှိအောင်လို့လူတန်းပြတော်မှာဖြစ်ပါရင်ခွေးကိုစုံမဲမင်္ဂလာပါထထူကုတော်ရရှိပါလိမ့်ခင်ဗျာ有大美味大美味တိုင်တိုင်ဟိုလေးဖယ်ပြီးတာမေမေလုံးဖို့မင်္ဂလာပါနော်အမေနေ့စဉ်တိုင်းတို့လိုက်ထဲမှာအမြဲတမ်းချစ်ရှုပေးရဖြစ်ပါရင်ကျမ်းမာရေးအထူးကောင်းမွန်ပေးရလို့ရဆန္ဒတွေပြေဆုံးပါစေမမခင်ဆန်ချေးမင်္ဂလာပါခင်ဗျာတို့အခေါ်ဆိုပြီးရတဲ့အလူပုဒ်တော်ထထူရရှိပါစေအလုံးမေနေ့စဉ်ရဲ့လူတန်းမှုကုသိုလ်များကိုမြင်တွေ့နိုင်အောင်လို့ချိန်ညှိတာပွားများနိုင်အောင်တို့လိုက်ကုသိုလ်ဖျားပေးတာပဲဖြစ်ပါရင်ခင်ဗျာယခုအရှင်ဆုံးကျွန်တော်တို့ပွေးနေရစာကွယ်လွန်သူအိုအောင်ပြည့်စုံခေါ်ကိုကျွဲဒီအသက်48နှစ်အားချီးကျူးပြီးတော့ကိုဝင်းထွေးလှိုင်ရဲ့ကောင်းမှုကုသိုလ်အလှူတော်ဖြစ်ပါရင်ခင်ဗျာကွယ်လွန်သူအိုအောင်ပြည့်စုံခေါ်ကိုကျွဲကြီးကိုချီးကျူးရင်မှန်းပြီးတော့လူတန်းထားပေးတာဖြစ်ပါရင်ခင်ဗျာနောက်ထပ်ကတော့ကျွန်တော်တို့လှူဒန်းတော့အလှရှင်ကတော့ကျွန်တော်တင်ခဲ့ချိန်မှာဆိုရင်လည်းအမြဲတမ်းလိုလိုလှူဒန်းပေးတဲ့အလှရှင်မိသားစုဖြစ်ပါရင်ခင်ဗျာအလှရှင်ကိုတော်ရာထွန်းမဲ့အင်ချင်းတွင်ဒါဝတ်တန်ထွန်းနဲ့သမီးအေးတော်ရာထွန်းမိသားစုရဲ့ကောင်းမှုကုသိုလ်လှူတော့ယခုပွဲ200စာပေါ့နော်တော်တင်ခဲ့ချိန်က100စာနဲ့စုစုပေါင်းပွဲ300စာလှူဒန်းမှုကုသိုလ်ဖြစ်ပါလေအလှရှင်ကိုတော်ရာထွန်းမဲ့အင်ချင်းတွင်တာဖြစ်တဲ့ဝတ်တန်ထွန်းနဲ့သမီးအေးတော်ရာထွန်းမိသားစုရဲ့ကောင်းမှုကုသိုလ်အလှူတော်ဖြစ်ပါရင်ခင်ဗျာပွဲ200စာ9ထင်းချက်ဖြစ်ပါရင်ကျွန်တော်တို့ထင်းကြီးကြီးကနေပြီးတော့ပွဲ100စာ2ထင်းခွဲချက်ပါခင်ဗျာခင်ဗျာပါနော်စုစုပေါင်းပ
ွဲ300စာ12သိန်း sorry ဘာလို့ပေါ့နော်9သိန်းခွဲချက်ဖြစ်ပါတယ်နော်ဘွဲ300စာ9သိန်းခွဲချက်လူရမှုကုတော်ဖြစ်ပါတယ်စုစုပေါင်းဘွဲ900စာ18သိန်းခွဲချက်လူတန်းထပ်ပေးရဖြစ်ပါတယ်အဲတော့အလုံးလေးပြင်ဆင်ပြီးဖြစ်တာကြောင့်စတင်ပြီးတော့မှလူတန်းပြီးမှဖြစ်ပါရင်ခင်ဗျာကဲတော့ရွချက်လောက်ရောင်းနေဝင်ရဝင်ရဟေးလွတ်မယ်ဟေးလွတ်မယ်ဟေးအမမလေးမင်္ဂလာပါခင်ဗျာတော့ခေါ်ဆိုပြီးရဲ့အတွက်အလူကုတော်များသတိပါလေခင်ဗျာအခုတည်းနေရာမချသေးဘူးလားဟာဒီနားငပိစက်ဆုံး UK ဟုတ်မင်းကြီးတမန်ကြီးတာတူမောင်ကျော်မောင်ကျော်မောင်ကျော်ကောင်းတယ်လားမောင်ကျော်မင်းကြီးလားဒီဝိုင်းလားတလေးဆုံးတေချာဟောဖြစ်တာဟိုအယိုးကပကံနဲ့ကြောက်ပါမယ်အေးเอ้ยงูนี่ล่ะไอ้นี่มาเท่าไหร่เจ้ากระบี่ใหญ่เจ้ากระบี่ใหญ่ทำไมล่ะล่ะเนี่ยเนี่ยเหรอเนี่ยแหละงูพี่เจ้าเฮ้ยๆๆๆไปมาเลยโหชื่อมาชื่อมาชื่อตัวชื่อตัวตะเล่เนเน่เช้ดาดูป่ะเนเน่ดูตะมีล่ะตะมีล่ะชื่อจอเนาะชื่อยะล่ะตู้เนี่ยตู้เนี่ยแท้ปิล่ะงานนี้อย่าลืมว่าเนี่ยมายาพี่ตอนนี้เมื่อยเลยเนาะมื้อนี้ล่ะจะไปนี่ละกองเนี่ยเตช่าลงเหรออ่ะสมมัติว่าแท้ไข่เนี่ยแล้วแท้ไปไล่อ่ะว่าเอ๊ะยาพี่ဟုတ်လားငွေကြေးစက်သားမစားဘူးလားတော့ရပြီရပြီစက်သားမကြိုက်ဘူးကြိုက်တယ်ဟုတ်လားဟုတ်ကဲ့ပါစားကောင်းပါစေဖွားရင်စားကောင်းပါစေမောင်မလေးမင်္ဂလာပါနော်ဒေါ်မြင့်အောင်မင်္ဂလာပါခင်ဗျာထတ်တူကူတို့ချာရှိပါသေးဝင်းရည်နီနော်ထတ်တူကူတို့ရပါသေးခင်ဗျာတခိုးစတုတီတာအလို့ရှင်အလို့ရှင်ကိုဒေါ်ရာထွန်မတ်အင်ဂျင်တွင်သာဖြစ်တဲ့ဝတ်တန်ထွန်နှင့်တမီအေးဒေါ်ရာထွန်မီတာဆူရဲ့ကောင်းမှုကုတို့အလို့ဖွေး200သာ5တင်းချက်နဲ့ကျွန်တော်ထင်ကြည့်ချင်ရနေပြီးရောဖွေး100သာ2တင်းခွဲချက်ဖြစ်ပါရဲ့ဖွေး300သာ9တင်းခွဲချက်လူတန်းမှုကုတို့ဖြစ်ပါရဲ့ခင်ဗျာစာတင်ပြီးတော့လူတန်းပေးပါပြီလိုက်ချစ်စုတို့ဒေါ်ရာရှင်ဒေါ်ရာကောင်အပေါင်းတို့အလို့ကုတို့များရှားယူပြီးတော့အချင်းညူတနာပေါ်များခြင်းဖြင့်ကုတို့တရားလေးနဲ့အေးချမ်းနေချမ်းပါခင်ဗျာတကူစတုတီတာပွဲဘာလို့ပေါ့နော်300စာရဲ့ချက်ပြုတ်ပြင်ဆင်ထားဖို့ဖြစ်ပါတယ်ချက်သားကိုတော့ခုနချက်သားအတိုင်းပဲပေါ့နော်ငပီချက်အရာကပြင်ဆင်ထားပေးပါတယ်အရင်ဟင်းပွဲကိုတော့အချွတ်ဆုံးချောပေါ့နော်အချွတ်ဆုံးချောပြင်ဆင်ထားပေးပါတယ်ခင်ဗျာပြီးလို့ရှိရင်တော့ငန်းဖြာကြီးချက်ပါနော်ဒါလေးကတော့ငန်းဖြာကြီးချက်ဖြစ်ပါတယ်သူနဲ့လိုက်ဖက်တဲ့တူးစင်အားဖြစ်ပါတယ်ခင်ဗျာဟင်းကြီးကိုတော့ချက်ပေးဟင်းကြီးပဲခုနအတိုင်းဘာလို့ပြင်ဆင်ထားပေးပါတယ်အရင်ဟင်းပွဲကိုတော့ဘာလို့တမျိုးလေးဆောက်လို့ကောင်းအောင်ပြင်ဆင်ထားပါတယ်နောက်ထပ်ကတော့ငန်းဖြာကြီးချက်လည်းပြောင်းထားတာဖြစ်ပါတယ်ခင်ဗျာပေါင်လေးတာကြီးဒီဘက်နေနေတူပေါင်လေးအေးဟုတ်တယ်နည်းပဲကျမယူရအများကြီးရှိတယ်နော်အဲ့တော့ဗကံမလောက်ဟင်းပေါင်းယူပါကျမကြပင်းယူရရှိတယ်နော်အရှင်ဘောင်းလုံးပြောင်းပါလားဗကံမလောက်ဟင်းပေါင်းယူပါလားအရှင်ဒါလည်းမလို့ပြောင်းကားလည်းမပြောင်းဘူးကြပင်းယူရရှိတယ်ကြပင်းဟင你那姑娘，姑娘，哪买的？没有。然后包一万，然后包一万，啊？包一万，包一万，包一万。你要咋的？我刚刚。都来都来都来了帮一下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 ပါယူမလားပါယူမလို့လားဒါပကံနဲ့လား
လာဘာကြီးမလာဒီလိုလာပေးနေပါလားပေါင်းတယ်တော့ပေါင်းတယ်ပေါင်းတယ်နော်ဘာလဲမင်းပေါင်းလဲပါလားဒီမှာတပိန်းကြီးဝအောင်တပိန်းတပိန်းမွေးနေရပဲအားငယ်ပူမဲပူကြီးပူကြီးလားမန္တန်မင်းမလာဘူးမင်းမလာဘူးအေးမင်းတို့ဘာလို့လာမလဲမင်းတို့别的送点别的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 别干别干没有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 ya vi ya vi esa dame na khaw de na khaw de ni ya de na khaw de me ya u le phe da ya ni ni lo ni le lo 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 အခုလိုလာမသေးတဲ့တဲ့လူရှင်နဲ့ကြမ်းမှာပါသေးဆန်းလာပါသေးလာယူတဲ့အမိုင်းတွေလည်းရုပ်ချောပါသေးရုပ်ချောတာမဟုတ်ပါဘူးဆင်းရလာဒီလိုလာပါပဲလားလာဘာလို့ဒီလိုလဲမရဘူးဘာလို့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 对呀对呀再把它给你们一个好菜他们也帮你可以再背你来这边我们再带你上路呀来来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 来你干嘛进来的？这个温泉度的的不会冻牙子，六点多够多钱？啊，六千要多，啊，六千够多少钟？每一天呢，他我带他呢，他们一多少钟？每到作业搞木够多，六六不会那样三下天前六点他回家去买，这个六点回家多。啊，六千每到作业搞出钱拿出来的别多嘛的，这一千拿的过一千嘛钱的别多嘛的怎么样？စီဘောစာလလာပါရည်ဒူဘဝတိအလုကုတုကောင်းမှုတွေစတဲ့တဘူထုတ်ပြီးတော့ကုတုညာစွာပြုနိုင်ပြီးတော့ကုတုကောင်းမှုတွေနဲ့အချင်းချင်းချင်းသာယာပြောရှင်ချင်ပါလိမ့်ခင်ဗျာစေရီချင်တာချင်းကိုကြီးချင်ပါချင်းညာစွာနဲ့မှာပြည်စုံ၍စိတ်တော်တိုင်းကိုပေါ်လို့လိုရဆန္ဒအပေါင်းပြည်စုံပါသည်ဤကုတုကောင်းမှုအဆုစုတို့သည်အစာအလုံးတွင်အထောက်ပံ့ဖြစ်ပါလိမ့်ခင်ဗျာနေ့ရက်တိုင်းမှာအလုံးသောအလှရှင်ပုဂ္ဂိုလ်အပေါင်းတို့သာယာပြောရှင်ချီးနှူးခြင်းများစွာဖြင့်ဖြစ်တန်းနိုင်ကြပါသည်မရှိဟုသောစကားကိုလည်းမချိုင်းမှတ်သူရဲ့နဲ့ခက်ခဲမှုရဲ့ပေါမအခင်းဝေးချပါသည်ခင်ဗျာนี่เลยล่มไหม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 
我这边你坐了，给你掉。来秀啦秀啦，这里天没呢。အမေမွေးမင်္ဂလာပါခင်ဗျာအမေကျမ်းမာတက်ရှိပါနေနော်အမေယုံမိသားစုစီးပွားရေးနေအစဉ်ပြေပြီးတော့အလူရင်ဆက်လက်နဲ့မကွာစတဲ့တကူထိုးပြီးတော့ကုသိုလ်များစွာပြုနိုင်ပြီးတော့ကုသိုလ်တရားတွေနဲ့အေးကျမ်းမာတွေကျမ်းမာချမ်းသာပါပဲခင်ဗျာအလူရှင်မိသားစုနဲ့တက်ရှိကျမ်းမာပြုရှင်ကြပါသည်သာဓုလေးဖော်ဆိုပေးကြဖြစ်ပါတယ်အမေထတ်တူကုသိုလ်များရရှိပါသည်ခင်ဗျာ你家来了，我来打。
来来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 ，下面先生多美多美多美。今天的路边茶茶的路线面也路边木库多面阿龙诺杜罗镇杜罗港旁路路库多罗面他都想起这样到路里阿面为北方面看见这个北东亚茶阿路线高多拉通没人见人到我等通的等米一多拉通没到主页高木库多路北东亚茶呢这能路听见这些北东亚茶路边木库多叔叔呢把他们北东亚茶路线开的过龙都ကိုအောင်ပြေဆုံးခေါ်ကိုကျွဲကြီးအသက်48နှစ်အားရှိစိုးပြီးတော့အလိုရှင်ကိုဝင်းထွေးနိုင်ရဲ့ကောင်းမွန်ကုသိုလ်ရှိသူကုသိုလ်အလိုတော်တအားတို့အမြဝေပေးပါမယ်ခင်ဗျာကျွန်တော်တို့တင်ကြည်ရဲ့နေစဉ်လောအားကုသိုလ်တော်များလေးအမြဝေပေးပါတယ်သူတော်ရှင်သူတော်အပေါင်းတို့ဝိုင်းမြောင်းနှမောတာတို့ခေါ်ဆူချပါခင်ဗျာဒီနေ့ရေလူတန်တော်အလူရှင်များရဲ့ကုသိုလ်ကောင်းမှုအစုစုနဲ့တော်တော်တင်ခင်ကြီးရဲ့လောကကုသိုလ်ကောင်းမှုများကိုအလုံးသောပုဂ္ဂိုလ်အပေါင်းတို့အမြဝေပေးပါရခင်ဗျာ။နေရာဒီဒီမှာရှိစားကုန်တော်စောင့်ကြကြကုန်တော်ဓမ္မဒေဝနဲ့မြင်နိုင်ကောင်းနဲ့အပေါင်းတို့နဲ့တကွာအိနေယာဤဌာနဤပဝင်ခြင်းမှာရှိစားကုန်တော်စောင့်ကြကြကုန်တော်ဓမ္မဒေဝနဲ့မြင်နိုင်ကောင်းနဲ့အပေါင်းတို့ပါမကျန်ဥစ္စာနောက်တိုင်းနှရှင်ဘုံမိအရရမှာရှိစားကုန်တော်ပုဂ္ဂိုလ်တတဝအပေါင်းတို့နေတဲ့ကွာအမနုဒ္ဓပိသသက္ခတစီမြေပေါ်ဘလုံးမှာစာရေးအစရှိကုန်သောမချုံမလွတ်ကြကုန်သောပုဂ္ဂိုလ်တတဝတွေအလုံးတို့ကိုလည်းအမြဝေပေးပါရခင်ဗျာ။လိုက်တွင်မှာကြည့်ရှုကြကုန်သောသူတော်ရှင်သူတော်ကောင်းအပေါင်းတို့ဤကုသိုလ်ကြောင့်မအဆုစုအမြဝေပေးပါရခင်ဗျာ။ကျွန်တို့တို့ရဲ့ကိုအလုံးရဲ့ကိုမှာစောင့်ချက်ချကုန်သောကိုဆောင်နှမများအလုံးတို့ကိုလည်းအမြဝေပေးပါနဲ့ကျွန်တို့တို့ရဲ့အလုံးတို့တွေနဲ့ရှင်ဘဝရေကတော်ဆက်ပူဇော်ကုန်သောဆွေမျိုးမိတ်ဆက်ခါအပေါင်းတို့အားလုံးကိုလည်းအမြဝေပေးပါရခင်ဗျာ။ကွယ်လွန်သူကုအောင်ပြေဆုံးခေါ်ကိုချွေးကြီးရဲ့ကောင်းမွန်ရာဘုံဘွားနေတာထုခေါ်ဆိုပါခင်ဗျာ။ရှိစုရင်မှန်ပြုလိုက်တဲ့ကုသိုလ်ကောင်းမှုအဖို့ဘာကကိုကွယ်လွန်သူကုအောင်ပြေဆုံးခေါ်ကိုချွေးကြီးကောင်းမွန်ရာဘုံဘွားနေတာထုခေါ်ဆိုပါခင်ဗျာ။ကိုဝင်းချိတ်လိုင်းရှိစုရင်မှန်ပြုလိုက်တဲ့ကိုဝင်းချိတ်လိုင်းရှိစုရင်မှန်ပြုလိုက်တဲ့ကုသိုလ်ကောင်းမှုအပေါ်ပါကကိုကွယ်လွန်သူဦးအောင်ပြေဆုံးခေါ်ကိုကျွဲကြီးကောင်းမွန်ရာဘုံဘွားနေတာထုဆိုပါခင်ဗျာဤကုသိုလ်ကောင်းမှုအစစအမြဝေးပေးပါရင်အလုံးတော်လိုက်ချစ်သူတို့တော်စင်တော်ကောင်းအပေါင်းတို့ရှင်ညိုတတာပေါင်းများရင်ဖြင့်အလူကုသိုလ်တော်များရရှိခြင်းရန်အမြဝေးပေးပါနေတာထုဆိုပါခင်ဗျာအထဘွေအော်ဝီစီမှာရှိတဲ့ဟောတော်ဝိညာဉ်များစွာတတဝါအာလုံးလိုလေးအမြဝေးပေးပါရခင်ဗျာဤကုသိုလ်ကောင်းမှုအစစုခွဲလွန်သူနေတဲ့ကွာအာလုံးတော်ဘုကအပေါင်းတို့တာတို့ခေါ်ဆူကြပါခင်ဗျာဤကုသိုလ်ကောင်းမှုအလူတော်ခွဲလွန်သူကိုအောင်ပြေဆုံးခေါ်ကိုချွေးကြီးနေတဲ့ကွာအလုံးတော်ဘုကအပေါင်းတို့ကုသိုလ်ကောင်းမှုများအမြဝေးပေးပါရင်ကုသိုလ်ခြားခြားသမားအမြချီတော်မူကြပါခင်ဗျာဒါတို့ခွဲလွန်သူကိုရှိစုရည်မှန်းနဲ့ကုသိုလ်ကောင်းမှုနဲ့လူရှင်များရဲ့လူရမှုကုသိုလ်နဲ့ကျွန်တော်တို့တင်ကြည်ကြီးရဲ့လောအားကုသိုလ်များခွဲလွန်သူကိုအောင်ပြည့်စုံဖို့ကိုကျွဲကြီးနဲ့တကွာအလုံးတော်ပုဂ္ဂိုလ်အပေါင်းတို့ကုသိုလ်ဆက်ကြတာများအမြရှိတော်မူကြပါခင်ဗျာဒါတို့ခွဲလွန်သူနဲ့တကွာအလုံးတော်ပုဂ္ဂိုလ်အပေါင်းတို့ကုသိုလ်ဆက်ကြတာများအမြရှိတော်မူကြပါခင်ဗျာဒါတို့ပါခင်ဗျာ
各种都不往别种靠，估计是过关吹来就是有没有来的，孤独搞么不把搞过，只能路念为皮吧的，搞么样不么样的，大都合作来比较，搞样么样特别的，不么话不谈那都也是也是话的，一孤独搞么一张以前嘛的，也是都不么话嘛的，大家个瞬间内内那边一撮一孤独多的，一套半面也是话的都出张面大不大的吧，你看路边皮吧都过关吹来的，就你妈啥比较讲嘛，这些话的路也散了。ဒီလိုမှဒီချမ်းသာမှုကောင်းတဲ့ဒီလိုမှဒီစိတ်သွားနိုင်ကိုပါရေလူရဆန္ဒအပေါင်းပြည့်စုံပါစေလို့ဆုတောင်းမြတ်တာပို့သလိုက်ပါနဲ့ခင်ဗျာ live တွင်မှာချစ်ချစ်ကြောင့်ဝင်တို့တို့အစဉ်တို့ကောင်းပေါ်လို့လည်းကျွန်တော်တို့အမျှပေးဝေးတဲ့ကုသိုလ်ကိုတာရုခေါ်ဆွနိုင်ပြီးတော့ဒီကုသိုလ်ကောင်းမှုတွေရရှိပြီးတော့မိမိတို့ရဲ့ဘဝတဏှာတစ်ချောင်းလုံးမှာအလုံးပဲအေးချမ်းစွာဖြင့်ရရှိပြီးတော့နိဗ္ဗာန်အတွက်ထောက်ပံ့ဖြစ်ပါစေလို့ဆုတောင်းမြတ်တာပို့သလိုက်ပါနဲ့ခင်ဗျာအလုံးသောပုဂ္ဂိုလ်အပေါင်းတို့ကုသိုလ်တွေရရင်းကြံပါလေကျွန်တော်ဖိတ်ကြားတဲ့ပုဂ္ဂိုလ်တွေအလုံးတို့လည်းတာရုခေါ်ဆွနိုင်ပြီးတော့ကုသိုလ်ကောင်းမှုတွေရရှိပြီးတော့ကုသိုလ်တရားတွေနဲ့အေးချမ်းကြပါလေ။အောင်ရတုကတိတို့အလုံးပဲပေါ့နော်။ရရှိကြပါလေခင်ဗျာ။ရရှိပြီးတော့ကုသိုလ်တရားတွေငြိမ်းချမ်းပြီးဤကုသိုလ်ကောင်းမှုအဆူဆူတို့ဒီနိဗ္ဗာန်ဒါထောက်ပံ့ဖြစ်ပါစေလို့ဆုတောင်းမြတ်တာပို့သလိုက်ပါရစေ။ Like ချစ်ရှုတို့တို့တို့ကျွန်တော်ကောင်းပေါ့နော်။အစဉ်ထောက်ရအေးချမ်းငြိမ်းချမ်းကြပါလေ။ကျွန်တော်တို့ရဲ့ Like ထဲမှာလည်းအမြဲတမ်းဝင်ရောက်ချစ်ရှုပြီးတော့ချီးမြှောက်တာပေါ့များပြီးခြားတဲ့အတွက်ချစ်ရှုများတင်ပါတယ်။အလုံးသောပုဂ္ဂိုလ်ပေါင်းတို့တာယာပျော်ရွှင်ချမ်းမြေပါသည်။ခက်ခဲမှုတွေကင်းဝေးကြပါလေ။အလုံးပဲဘေးရန်အပေါင်းပါလေဂိမ်ဝင်ကင်းရှင်းကြပြီးတော့ချမ်းသာမှုအပေါင်းနဲ့ပြည့်စုံကြပါလိမ့်ခင်ဗျာ။ကဲတော့လူချင်ရှိနေတော့အဆဆာများကိုဆက်လက်ပြီးတော့မှလူတိုင်းပြေးလိုက်ပါမယ်ခင်ဗျာ။ကိုကိုရအောင်မလို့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 ။ဒီတော်ညော့ဘာလို့ခေါ်ဆိုပြီးရတော့ထပ်တူဦးတော့ရရှိပါလိမ့်ခင်ဗျာ။အော်ပုံမှန်ပေါင်းလိုက်ပါကြည့်အောင်ပေါင်းလိုက်။အေးမိုက်တော့ပါမတို့ရပါမနေတဲ့ကလည်းကလာအမင်းရဲ့တော့ဒီကနေ့နားမလည်လို့ဆင်းနေလိုက်ကြတယ်။ဘယ်လိုမှလို့မလာဘူး။တက်ကူကောတာတက်ကူ။ဒီကဘယ်ကထားလဲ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 ။ဒီကโอเคပါအားလုံးတော့ like ကြည့်ရှုတို့တော်တော်ကျင်တော်အောင်ပေါ့လို့ဒါတို့ဒီနေ့ရဲ့နှုတ်တန်းသောအဆဆာနှုတ်ရမှုများကိုမြင်တွေ့နိုင်အောင် like ပြပေးကြတာဖြစ်ပါတယ်ဒါတို့ရဲ့ပို့ပေါ်တော့ကြန့်ရှိနေတော့အဆဆာများကိုဆက်လက်နှုတ်တန်းပေးလိုက်ပါအောင်ခင်ဗျာအားလုံးကြည့်ရှုပြီးကြတဲ့အတွက် like ကြည့်ရှုတို့တော်တော်ကျင်များအားလုံးအထူးပင်ကျေးဇူးတင်ပါတယ်အစင်ထော်ရအေဂျင့်နေချင်းတရားပြောစင်ချမ်းမြေပါစီချောင်းဆူတောင်းမြတ်တာဘုရားရင်နေသာတို့ရဲ့ဒီနေ့လှူဒန်းမှုအလိုကုသိုလ် like ကိုတော့စင်နာခွင့်ပြုပါအောင်ခင်ဗျာအားလုံးပဲဘုရားမှာဒီချမ်းငိမ့်ချမ်းတရားပြောစင်ချမ်းမြေပါစီခင်ဗျာကျမ်း